ဒီနေ့ဟောစဒန်အရမာချူဒီဂျိုနဲ့တောက်ကြာဆိုအားကောင်းတဲ့အတွက်တနင်္လာသားတွေတနင်္လာသမီးတွေကထူးထူးခြားခြားသူတို့မွေးနေ့ကတနင်္လာနေ့မှာဖြစ်တယ်မာချူလီဂျိုကတောက်ကြာဂျိုအပေါ်ဘက်နားမှာဖြတ်သွားတဲ့အတွက်ခုနှစ်သားသမီးတွေအကုန်လုံးထူးထူးခြားခြားလမ်းလျှောက်ရင်6နှစ်လျှောက်ရလိမ့်မယ်